ပြီးခဲ့တဲ့2019ခုနှစ်မှာလာရောက်ဖူးမြော်ခဲ့တဲ့ကမ္ဘာလှည့်ခီးသွားအစီအတွက်ဟာပြီးခဲ့တဲ့2019ခုနှစ်ကလာရောက်ခဲ့တဲ့ခီးသွားအစီအတွက်ထက်ပုံမူလာရောက်ခဲ့တဲ့လူသိရှိရပါတယ်။ရွှေတဂုံစီတော့ကောဘကအဖွဲ့ကသိရှိရတဲ့စီးရင်စရာများအရပြီးခဲ့တဲ့2019ခုနှစ်ဇန်နဝါရီလမှာဒီဇင်ဘာလအထိကမ္ဘာလှည့်ခီးသွား2300000ကျော်လာရောက်ခဲ့ပါတယ်။ဒီလိုလာရောက်ဖူးမြော်မှုဟာရှမန်းန
ော့ထိုင်းနိုင်ငံမှအများဆုံးလာရောက်ဖူးမြော်ခဲ့ပြီးအဲဒီနောက်မှာတရုတ်၊ကိုရီးယား၊ဂျပန်၊ဂျာမန်ပြင်သစ်အမေရိကန်အစရှိတဲ့နိုင်ငံတွေကအများဆုံးလာရောက်ဖူးမြော်ခဲ့ကြတာဖြစ်ပါတယ်။ဒီလိုလာရောက်ဖူးမြော်ခဲ့တဲ့နိုင်ငံတွေမှာလစဉ်45နိုင်ငံမှနိုင်ငံပေါင်း50အထိလာရောက်မှုရှိခဲ့တာဖြစ်ပါတယ်။ဒီလိုကမ္ဘာလှည့်ခီးသွားတွေရဲ့လာရောက်ဖူးမြော်မှုမှာရရှိခဲ့တဲ့အဲ့ဝင်ကြေးနဲ့အလူငွေအဖြစ်2011ခုနှစ်ကအဲ့ဝင်ကြေးအမေရိကန်ဒေါ်လာနဲ့ FEC စုစုပေါင်း73သိန်းတစ်သောင်းကျော်နဲ့အလူငွေအမေရိကန်ဒေါ်လာနဲ့ FEC စုစုပေါင်း3သိန်းကျော်ရရှိခဲ့တယ်လို့သတင်းရရှိပါတယ်ခင်ဗျာ။